အချင်းတော်ကြကလေးကစိတ်ပြေးမွေမွေတွေရဲ့တည်ရှိမှုဟာဂျပန်နိုင်ငံကဒေတာတချို့ရဲ့ပြဿနာကြီးတစ်ရပ်ဖြစ်နေခဲ့ပါတယ်။မွေတွေဟာလူတွေရဲ့အသက်ရှင်မှုအပေါ်မှာတက်ရောက်မှုကြီးကြီးမားမားရှိနေပြီးအချက်အလက်တွေအရ1980ခုနှစ်မှာလူ400ဝန်းကျင်လောက်ဟာမွေကိုက်ခံခဲ့ရတယ်လို့သူတို့ရဲ့တချို့ဟာလည်းအသက်ဆုံးရှုံးခဲ့ရပါတယ်။ဂျပန်နိုင်ငံမှာအစိတ်ပြင်းမှုတွေအများပြားရှိနေပြီးမဲ့အန်ဒီရဲ့အကြီးမားဆုံးအဖြစ်သတ်မှတ်ထားကြတာကတော့ဟာဘူးမွေပွေတွေပဲဖြစ်ပါတယ်။သူတို့ဟာခလောက်မွေတွေနဲ့လည်းနှီးစက်ကြပြီးမွေဟောက်တွေနဲ့လည်းဆွေမျိုးတော်ဆက်ကြပါတယ်။ဒီတော့ကဂျပန်လူမျိုးတွေရင်ဆိုင်နေရတဲ့ဒီမွေဟာဘလောက်ထိအန်ဒီရဲ့များမလဲဆိုတာသင်တို့လည်းရိပ်စားမိလောက်ပြီလို့ထင်ပါတယ်။အကိုက်ခံရသူတိုင်းဟာအန်ဒီရဲ့ကြီးကြီးမားမားကြုံတွေ့ကြရပြီးအချိန်တော်ကြာတဲ့အထိဒီအတွက်ဖြေစီလည်းမရှိခဲ့ပါဘူး။အခုအချိန်မှာလည်းအစိတ်ဖြေစေးဟာအရေးပုံစံနဲ့ဖြစ်နေတာကြောင့်ဝေလံခေါင်ဖျားတဲ့ကြေးလက်ဒေတာတွေမှာမထိမ့်သိမ့်နိုင်သလိုလျှက်စစ်မီမရရှိတာစံချိန်မမီတဲ့ထိမ့်သိမ့်ရေးနေရာတွေမရှိသေးတာကလည်းအခက်အခဲတစ်ခုဖြစ်ပြီးပိုဆိုးတာကတော့အဲ့ဒီကြေးလက်ဒေတာကငွေကြေးခံရမှုအများဆုံးဖြစ်နေကြပြန်ပါတယ်။ဒါတွေကိုဖြူပြင်းမှုအတွက်လည်းငွေကြေးအများအများကုန်ကျနိုင်ပြီးနောက်ဆုံးမှာတော့ဂျပန်နိုင်ငံကတာဝန်ရှိသူတွေလည်းအဖြေတစ်ခုရခဲ့ပါတယ်။အဲ့ဒါကတော့ငွေတွေကိုစားတောက်ပြီးသူတို့ရဲ့အစိတ်ကိုခံနိုင်ရှိတဲ့တတဝါတွေကိုအသုံးပြုဖို့ပဲဖြစ်ပါတယ်။ဒါပေမဲ့လည်းကံမကောင်းစွာနဲ့ပဲအခြေအနေတွေဟာအစီအစဉ်ကနေလွဲချော်ခဲ့ရပါတယ်။ဒီကနေ့မှာတော့ပြည်သက်တို့အတွက်ဂျပန်နိုင်ငံကမွေရီရဲ့ပြဿနာနဲ့ဒါရီကိုဖြေရှင်းဖို့နောက်ထပ်ကြုံတွေ့ခဲ့ရတဲ့ပြဿနာအကြောင်းရင်းတွေကိုကျွန်တော်စူးစီးတင်ဆက်ပေးသွားမှာပါ။ကဲဒီတော့တင်လို့လည်းဂျပန်နိုင်ငံကမွေပြဿနာကိုလေ့လာဖို့အစဉ်လေးဖြစ်ပြီးဆိုရင်တော့အခုပဲအစီအစဉ်လေးကိုစလိုက်ရအောင်ပါ။ကဲဒီတော့ကျွန်တော်အရှိမပြောခဲ့သလိုပဲတင်းတို့အနေနဲ့လည်းမွေတွေကိုစားတောက်နိုင်မဲ့တတဝါဟာဘယ်တတဝါကိုဆိုလိုသလဲဆိုတာခံမှန်းနိုင်လိမ့်ကြမယ်လို့ထင်ပါရည်။1989ခုနှစ်မှာတော့မွေပါအကောင့်30ကိုအီမာမီအိုရှိမာကျွန်းစီကိုယူဆောင်ခဲ့ကြပြီးအဲ့ဒီနေရာဟာဟာဘူးမွေတွေရဲ့ပြဿနာကိုရင်ဆိုင်နေရတာလည်းဖြစ်ပါရည်။မွေပါတွေဟာမွေတွေအပြင်အပိုးစုအနေနဲ့ကြွက်တွေကိုပါနှိမ့်နှင်းကုန်ကြပြီးအဲ့ဒီမွေပါတွေရဲ့သဘာဝဒေသကတော့အာရှနိုင်ငံတွေဖြစ်ကြတဲ့အိန္ဒိယ၊ဘင်္ဂလားဒေ့ရှ်၊နီပေါ၊ပါကစ္စတန်စတဲ့နိုင်ငံတွေပါ။ဒါပေမဲ့ဂျပန်နိုင်ငံရဲ့သဘာဝအခြေအနေဟာဒီလိုဧည့်သည်တွေအတွက်မပြင်းစင်ထားရသေးပါဘူး။အလုံးနဲ့ပဲ1993ခုနှစ်မှာတော့မွေပါတွေရဲ့အရေးအတွက်ဟာတည်တည်သာတိုးပွားလာပြီးပအဝင်ချင်းထိမ့်သိမ်းရေးဝန်ကြီးဌာနကလည်းဒီပြဿနာကိုစတင်သတိပြုမိပြီးအဲ့ဒီအချိန်မှာပဲမွေပါအရေးအတွက်ဟာ1000ကျော်အထိမြင့်တက်ကုန်ပြီဖြစ်ပါရယ်။နောက်တော့2000ခုနှစ်ပြည့်နှစ်မှာတော့မွေအရေးအတွက်ဟာတည်တည်သာကျဆင်းပြီးမြေဒါတွေဟာမွေပါတွေကြောင့်တော့မဟုတ်ခဲ့ပါဘူး။အစပိုင်းမှာတော့မွေပါတွေဟာမွေတွေကိုအလင်းမြန်တိုက်ခိုက်တပ်ဖြတ်နိုင်တဲ့အပြင်မွေရီရဲ့အစိတ်ကိုလည်းတခြားတရိတ်ဆန်နေတဲ့ခုခံနိုင်စွမ်းရှိတာကြောင့်ဒီပြဿနာရဲ့အကောင်ဆုံးအဖြေတစ်ခုဖြစ်ပုံရပေမဲ့လည်းတခြားသောပြဿနာတစ်ခုပေါ်ပေါက်ခဲ့ပါရယ်။အရာကတော့မွေပါရီဟာနေဘက်မှာသာလှုပ်ရှားသွားလာပြီးဟာဘူးမွေရီကတော့ညအချိန်ကြက်စားသူတွေဖြစ်နေတာကြောင့်ပါ။ဒါကြောင့်သူတို့အချင်းရင်ဆိုင်မိဖို့ဆိုတာမလွယ်သလိုနောက်ထပ်ရှိတာကမွေရီဟာညံများပြီးဖန်းစီရခတဲ့တားကောင်တွေဖြစ်တာကြောင့်ယုံကြွက်စတဲ့တခြားသောလွယ်ကူတဲ့တားကောင်တွေပေါများနေတဲ့အချိန်မှာသူတို့ကိုဖန်းစီဖို့စိတ်ဝင်စားကြတော့တာပဲဖြစ်ပါရယ်။အလုံးနဲ့ပဲနောက်ဆုံးမှာတော့သူတို့ရဲ့မွေးပါအစီအစဉ်ဟာလည်းအလုံးမဖြစ်ကြောင်းသိခဲ့ရပြီးအဲဒီနောက်မှာတော့ဂျပန်အစိုးရလည်းတဟုန်တို့တိုးမြင့်လာတဲ့မွေးပါအကောင်ကြီးကိုရှော့ချဖို့စတင်ခဲ့ပါတယ်။မွေးပါအကောင်ကြီး32,000ကျော်ဖမ်းဆီးခဲ့တယ်လို့နောက်ဆုံးအကြိမ်မွေးပါဖမ်းဆီးခဲ့တာကတော့2018ခုနှစ်ဧပြီလမှာပဲဖြစ်ပါတယ်။ဂျပန်အစိုးရဟာအမာမီအိုရှိမာကျွန်းကဒေတာမျိုးရင်းမဟုတ်တဲ့မွေးပါတွေကိုအမြင့်ဖြတ်ရှင်းလင်းခဲ့ကြတာဖြစ်ကြောင်းကြေညာနိုင်ခဲ့ပြီးအားလုံးလည်းအံ့ဩသင့်ခဲ့ရပါတယ်။သူတို့ဟာအစာပိုင်းမှာတော့ထောင်ချောက်တွေကိုအသုံးပြုခဲ့ပြီးမြေရှာလက်မကောင်းခဲ့တာကြောင့်အစိတ်တွေပါဝင်တဲ့အရာတွေကျွေးတာတွေခွေးရီနဲ့ရှာဖွေတာစားတာတွေလုပ်ဆောင်ခဲ့ကြပါရယ်။မွေပါရီအတွက်ထောင်ချောက်တွေကိုလည်းသူတို့ရဲ့ပုံစံနဲ့လိုက်ဖက်ညီအောင်ပြောင်းလဲထားပြီး2005ခုနှစ်မှာတော့မွေပါမုတ်ဆိုးအဖွဲ့တွေဟာတောတောင်အနှံ့မွေပါရီကိုလိုက်လံဖမ်းဆီးခဲ့ကြတယ်လို့မွေပါရီကိုလည်းလုံးဝအမြင့်ပြတ်ရှင်းလင်းနိုင်ဖို့အတွက်အချိန်ငွေအင်အားစိုက်ထုတ်အများအပြားတုံ့ဆွဲခဲ့ပါရယ်။တချို့တွေကလည်းမွေပါရီကိုသူတို့ဘာသာဒီတိုင်းလှုပ်ထားလိုက်ရင်မဖြစ်ဘူးလားလို့တွေးမိပေမဲ့တကယ်တော့မွေပါရီဟာမွေရီအတွက်တည်းမကပဲတခြားသောကျွန်းနေတတဝါလေးတွေအတွက်ပါအဆုလိုက်အပြုံလိုက်အမဲလိုက်ကြမဲ့ကြောက်စရာမျိုးစိတ်တွေဖြစ်လာခဲ့ပါတယ်။ပြောမယ်ဆိုရင်တော့အိုရှိမာကျွန်းဟာအပူရောပိုင်းကျွန်းတစ်ခုဖြစ်တယ်လို့ UNESCO ရဲ့အမွေအနှစ်တစ်ခုဖြစ်တာကြောင့်များစွာသောရှားပါးတတဝါတွေနေထိုင်ရနေရတစ်ခုဖြစ်ပါတယ်။အဲ့ဒီအပြင်မွေပါရီဟာတခြားသောတတဝါတွေထက်အိုရှိမာကျွန်းမော်ကယုံတွေကိုပြစ်မှတ်ထားအမဲလိုက်တာကြောင့်အဲ့ဒီယုံတွေကလည်းမျိုးတုံးမဲ့အန်ရဲ့နီးကပ်လာတယ်လို့သူတို့ဟာရှေးခေတ်အာရှယုံမျိုးစိတ်တွေရဲ့နောက်ဆုံးရှင်တန်နေတဲ့အကျွင်းကျန်လည်းဖြစ်ပါတယ်။ဒါပေမဲ့အခုချိန်မှာတော့မွေပါရီရဲ့လက်ချက်ကြောင့်အရေးအတွက်တည်တည်သာကျဆင်းခဲ့ပြီးသူတို့ကိုကျွန်းငယ်နှစ်ကျွန်းမှသာမြင်တွေ့နိုင်တော့မှာဖြစ်ပါတယ်။မွေပါရီဟာယုံတွေအပြင် VQ ကြွက်တွေအပေါ်မှာလည်းတက်ရောက်မှုရှိသေးပြီးအခုချိန်မှာတော့အဲ့ဒီကြွက်တွေလည်းမျိုးတုံးရမဲ့အန်တွေကိုကျုံတွေ့နေရပါပြီ။မွေပါရီကိုရည်ရွယ်ချက်ကောင်းတဲ့စတင်ခေါ်သွင်းပေမဲ့သူတို့ကြောင့်မျိုးစိတ်15ခုလောက်ဟာအန်ဒီရီနဲ့ရင်ဆိုင်ခဲ့ရတယ်လို့လေယာဉ်စိုက်ပျိုးရေးနဲ့မွေးမြူရေးကိစ္စတွေမှာလည်းမွေပါရီဟာအနောက်ရှက်ဖြစ်ခဲ့ပါရယ်။
မွေမြူရေးတရဝငယ်လေးတွေကိုဖန်စီစားတောက်တာရိစိုက်ခင်ကအသီးနှံတွေကိုစားတောက်တာစားတဲ့လှုပ်ဆောင်ခဲ့တာကြောင့်နှစ်20အတွင်းမှာပဲတခြားသောတရဝတွေရဲ့ရှင်တန်ကျက်စားရနေရဟာ40ရာခိုင်နှုန်းလောက်ရော့ချသွားခဲ့ပါတယ်ဒေသခံမျိုးစိတ်တွေကတော့ကျူကျော်မျိုးစိတ်သားရဲတွေနဲ့မရင်းနှီးတာကြောင့်သူတို့ကိုသူတို့ဘလို့ကာကွယ်ရမလဲဆိုတာမသိခဲ့ပါဘူးပြောမယ်ဆိုရင်တော့ကျူကျော်သားရဲတွေရောက်လာတဲ့နေရာတိုင်းဟာအခုလိုမျိုးပျက်စီးမှုတွေပဲရင်ဆိုင်ရလိမ့်ရှိပြီးမွေပါတွေဟာလည်းအလွယ်တကူဖန်စီရသမျှအရာတွေကိုစားတောက်ခဲ့တာကြောင့်ကျွန်းနေဒေတာခံမျိုးစိတ်တွေအတွက်အသက်ရှင်ဖို့အရန်ကိုခက်ခဲခဲ့ကြပါတယ်။ကျွန်းမော်ကကျူးကျော်မျိုးစိတ်တွေကိုဖယ်ရှားဖို့အတွက်အချိန်25နှစ်ခန့်ကြာမြင့်ခဲ့ရပြီးစီမံချက်တစ်ခုလုံးပြီးဆုံးနိုင်ဖို့အတွက်ရာစုနှစ်တဝက်လောက်အချိန်ယူခဲ့ရပါတယ်။မွေပါအရေးအတွက်အများပြားကိုရှင်းလင်းတုတ်တင်ခြင်းဟာကြာရသူတွေအတွက်တော့အတော်လေးရက်စက်တဲ့လုပ်ရက်တစ်ခုလို့ထင်ရပါမယ်။ဂျပန်အစိုးရကတော့အသင့်တော်ဆုံးအဖြေတစ်ခုကိုရွေးချယ်သွားတယ်လို့ဆိုရမှာပါ။မွေပါတွေကိုတင်တွင်းပြီးတဲ့နောက်အမြင့်ပြတ်ရှင်းလင်းနိုင်ခဲ့တဲ့ဖြစ်ရပ်ဟာကမ္ဘာပေါ်မှာ6ချိန်သာရှိပါသေးတယ်။အဲ့ဒါကတော့အာမာမီအိုရှိမာကျွန်းလိုမျိုးကျဲဝန်းလာတဲ့ကျွန်းကြီးတစ်ခုမှာအောင်မြင်စွာအမြင့်ပြတ်ဖယ်ရှားနိုင်တာကတော့ဒီတစ်ခုသာရှိပါသေးတယ်။နေရာကျဲဝန်းလေကျူးကျော်မျိုးစိတ်တွေကဖယ်ရှားရခက်လေလေဖြစ်ပြီးမွေးကြိုက်ခံရမှုအရေးအတွက်ကလည်းတဖြည်းဖြည်းလျော့နေလာတယ်လို့2020ခုနှစ်မှာတော့မွေးကြိုက်ခံရမှုအရေးအတွက်ဟာတစ်နှစ်မှာအကြိမ်60အထိကျဆင်းခဲ့ပါတယ်။ဒါပေမဲ့လည်းဒါရီဟာအလုံးမျောလင်းထားသလိုမွေးပါရီကြောင့်လည်းမဟုတ်ခဲ့ပါဘူး။လူတွေဟာဖြည့်စိတ်ကိုအသုံးပြုနိုင်ဖို့အတွက်သူတို့ဘာသာအမျိုးမျိုးသောကိရိယာတွေဖန်ပြီးလှုပ်ဆောင်ခဲ့ကြတာဖြစ်ပြီးဒါကလည်းတည်ဆုံးနိုင်မဲ့ဖြစ်ရတွေကနေကာကွယ်ပေးခဲ့ကြတာပါ။တင်းတို့အခုမြင်တွေ့နေရတဲ့ဒီဇီယာထဲမှာတော့ဆေးဝါးရရှိတဲ့နေရာကမွေကြိုက်ခံရမှုကိုပြသထားတာဖြစ်ပြီး1992ခုနှစ်မှာဆိုရင်တော့ဟာဘူးမွေပွေကြိုက်ခံရမှုကြောင့်တည်ဆုံးသွားတာမျိုးလုံးဝမရှိတော့ပါဘူး။ဒါပေမဲ့တခြားသောကျွန်းတွေမှာတော့မွေပါရီကြမ်းရှိနေသေးပေမဲ့အိုရှိမာကျွန်းမှာရခဲ့တဲ့အတွေ့အကြုံကြောင့်ဂျပန်နိုင်ငံကတခြားနေရာတွေအားလုံးကိုလည်းကင်တွယ်နိုင်ခဲ့ကြပြီးတစ်နှစ်တစ်နှစ်မွေပါအရေးအတွက်ကိုလည်းရှော့ချကုန်ကြပြီပဲဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်ဒီကနေ့တင်ဆက်သွားပြီးခဲ့တာကတော့ဂျပန်နိုင်ငံကမွေတွေအန္တရာယ်နဲ့ကျူးကျော်မျိုးစိတ်မွေပါတွေကြောင့်ကြုံတွေ့ခဲ့ရတဲ့ပြဿနာတချို့ကိုစူးစီးတင်ဆက်ပေးခဲ့တာပါအခုတင်ဆက်ပေးတဲ့အကြောင်းအရာနဲ့ပတ်သက်ပြီးပရိသတ်တို့အနေနဲ့လည်းထင်မြင်ယူဆကြလေရရှိမယ်ဆိုရင်တော့ comment မှာပါဝင်ဆွေးနွေးပြသလိုက်ပါအစီအစဉ်လေးကိုအဆုံးထိလိုက်ပါကြည့်ရှုအားပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ